အပြစ်နဲ့လဲအိုက်တူကအစကလေးကမိခိုးခြင်းနေရတာမစင်းသားနဲ့မိခိုးခြင်းလို့မဟုတ်ပါဘူးပါပိုင်ဒီလိုလေးကက်ချင်လို့ကက်ချင်လို့မကက်ချင်ပါဘူးဟာဘာဖြစ်တာလဲဆူလေးကရန်နေဆောင်နေတာဒီချေကပေါက်ဖို့ရမယ်အချင်းဟမ်ဘာတွေပေါက်ဖို့ကလဲချင်းနေလားဟာရွေးရမှာရင်းနေအချစ်တွေပေါက်ဖို့ရမယ်အချင်းဒါကိုပြောနေတာဆူလေးအခုဘာဖြစ်နေလဲသိလားဘာတွေဖြစ်နေရွာလေဘာကြီးရလေရှင်နဲ့ချင်းချင်းတွေ့နေအောင်တိတ်သွားလို့အခုစူလွတ်လိုက်တယ်ဟာရှင်နဲ့ဆိုသဘောမတူဘူးတဲ့ရှင်ကမျိုးသားမို့လို့လှဲ့ပြားမှာဆိုလို့ဟာမျိုးကြီးသားပဲမြဲအချစ်ကစစ်ပါတယ်မင်းတယောက်ကဘာတေချာချစ်ခတ်လို့ဟိုမျိုးကြီးကနေပြီးတော့တခုတခါနဲ့လိုက်လာတာဆူလေးရတအားချလွန်လို့တိတ်လာဟာတသိပြားအဆိုအခုမပြန်ရဲတော့ဘူးဘလို့လုံးမှာလဲမလီဟုတ်တယ်အချိန်ရလဲနေဝင်ရောဖြစ်နေပြီမပြန်ရဲတော့ဘူးလားဟုတ်တယ်လေတတိရှိလားရှိရတတိရှင်ကိုကိုနောက်လိုက်ခဲ့လာကိုကိုရစင်ရလာလိုက်ခဲ့လာတကယ်လားတကယ်နေစာအိမ်ရှိလို့လားအမလေးလေးမြို့ပေါ်မှာဆူလေးနဲ့အတူတူနေဖို့ဆိုပြီးအိမ်မှာအကြီးဆောက်ထားတာဟဲ့လားဟာရှယ်ရီရှယ်ရီလောက်ထားတယ်လာသားမှာဇင်ယူဖို့အတွက်ကိုကိုနောက်ကလိုက်ခဲ့သားမှာလာသားမှာပြီးရောဟာလေလာခဲ့သားမှာဟယ်လိုဟယ်လိုမိချိုအဲကိုသားအေးဟဲ့လာကြည့်ပါအောင်တော့မိချိုတို့မြို့ပေါ်မှာဆောက်ထားတဲ့အိမ်နဲ့အကြီးပဲတော့နေလာ ਈ ကိုမဟုတ်ဘူးဟာဟုတ်လားမိချိုကြီးရေမြို့ပေါ်မှာလင်ရသွားကနေကမတွေ့တာတော့တော်ကြာပြီဟေးအမကြည့်လာအေးဟဲ့ဒါလေဒါလေနဲ့ငါနဲ့နေဖို့ဆောက်ထားရေအေးဟဲ့နင်ပြောတော့ဟိုတလောတော့သူလင်နာမည်ပါတဲ့ဒန်ဝဲတဲ့ကြော်နီဆိုလားလို့ပါအခုကျတော့ဒါလင်နဲ့ဟုတ်တာဘာလဲပြောင်းတော့လာလားနင်လင်ကဒါလင်ဆိုတာလေငါလင်လို့ပြောတာဟဲ့အင်္ဂလိပ်လို့အင်္ဂလိပ်လို့အမလေဖြစ်ရတယ်ဒါလင်ပါတဲ့ဒါငါလင်ဆိုတာအတက်ခံစားနေတာဟုတ်ဒါလည်းပြောရအောင်ပဲတော့ငါနာမည်မိချိုမဟုတ်တော့ဘူးဟဲ့ငါရောက်ကြာပေးထားတာဆွီးတဲ့ဟမ်စပွီဟိုဘာလဲစပွီရဆွီးဆိုတာငါမိမတအားချိုးလို့ငါဆွီးဆိုပြီးတော့ငါနာမည်ပေးတာမင်းတို့ကနားလေလားဘယ်နာချိုးတာတော့အော်အချစ်နဲ့ချိုးတာပေါ့ကွာဘယ်နရချိုးပါတယ်ဆိုပြီးတော့ငါကိုငုံကုတ်ကမင်းတို့ငါကြိုက်ပြမှာဟမ်ဟုတ်ပါဘာဒီမင်းတွေမလဲမသိဘူးသူမင်းတွေအဲစကားမဆက်ပြောမယ်ဟေးငါတို့လင်မရဟဲ့နောက်တစ်ပတ်လာဟဲ့ကိုသားဟုတ်တယ်ဟုတ်တယ်နောက်တစ်ပတ်နောက်တစ်ပတ်ကျငါတို့အဖယားဖူးရင်ပြောင်းရောင်းရင်းနဲ့အဲရန်ကုန်လာမှအဲနင်တို့အိမ်ကိုတဲမဲ့တဲမဲ့နော်ဟေးဟုတ်တယ်အဲ့လောက်ကြီးကြောဟေးရွာမှာလည်းပြောင်းကြွားကြလို့ဟေးနင်တို့အိမ်လာမယ်နော်နင်တို့လည်းတွေ့ရတာဗော10ရက်15ရက်ဟိုတလားလောက်ပြည့်လိုက်ပါမိမရာအေးအေးလာကဲမဲ့ဟယ်လိုဟယ်လိုဟယ်လိုမိချိုဟဲ့ဟယ်လိုလိုက်ရမယ်ရက်တာလိုက်မကောင်းတော့ဘူးရက်တာလိုက်ရက်တာသဝီကိုဂျော်နီမီချိုချလိုက်ရမယ်နော်အခြေအနေမကောင်းတော့လိုင်းချလိုက်ရမယ်လိုင်းချလိုက်ရောဖုန်းကလည်းအကောင်းကြီးကနေဘလို့ဖြစ်သွားရတာအေးချက်ချင်းလည်းငင်ဟယ်လိုဟယ်လိုဟာမလေးတော့ဒုက္ခပါပဲအိမ်တော့မှလာနေခြင်းတရားလားမသိဘူးငါမိမဆုရတယ်သူတို့မူမလည်းလေးနဲ့တန်ခါးချင်းမောင်းနေလောက်နေတာလားစိတ်ပြပါရဲ့ဒုက္ခပဲညင်တော့ခင်တာပါယောက်ျားရဲ့ချလိုက်ပြီလေခုအမလေးမိချိုတို့များဟေးတို့ရန်ကုန်လာမယ်လို့ပြောကြတဲ့ဖုန်းကိုအဆက်သွယ်မရတော့တာဟုတ်ပါဟာရန်ကုန်ရောက်တဲ့ခါသူ့စီမှာတဲမယ်ဆိုပြီးအားခဲထားတာအခုဘယ်လိုက်ရမှန်းကိုမသိဘူးအေးဟုတ်ကမ္မမအမိချိုလာလို့အဲဆူဆူဝီလာလို့ဟုတ်တယ်မဟုတ်ဘူးဟိုတူရောက်ကြဓာဝရဲကြော်နေနဲ့လက်တူရယ်အေးအေးငါလည်းလိုက်ကြရအောင်ပြရအောင်လားမမဟုတ်ကမ္မမတို့တူတူနဲ့ကိုတော့လိုက်တဲ့လင်မယားလေးကိုတူရောက်ကြဟိုဓာဝရဲကြော်နေဆိုလားမသိဘူးယောက်ျားပိမိန်နဲ့မိမဝဝနဲ့လေဒီနားမှာဖြတ်သွားတာအော်တိရဲ့သူတို့လားမိုးညို့လို့လင်မယားလေးသူ့မိမလေးရွာနေပြီးတက်လာလေးဟိုနားလက်လမ်းထိတ်ကဆောက်ဆောက်တိုက်မှနေတာတိရဲ့ဟုတ်ဟုတ်ကျေးဇူးပဲတော့မဟုတ်လားဆောင်ကစားတိုက်ဖူဆိုဒီဟာကြီးပဲနော်တကြီးတော့ကြီးပဲဟုတ်ပါဘူးခေါ်ကြည့်ပါအောင်အထင်းဟဲ့မောညိုဒါဝဲတဲ့ဂျော်နီဒါဝဲတဲ့ဂျော်နီဆိုတော့မောညိုဟာဝီဒုက္ခပဲဘသူများများဒီအင်္ဂလိပ်စာကိုပြောလိုက်လည်းမသိဘူးပြဿနာပဲဘယ်လိုလုပ်ကြမလဲမောညိုရဲ့အဲ့ဒါငငယ်ကြီးတင်းနေလားတင်းနေတယ်ကားဖွင့်ပေးလမ်းကဖော့ဆောင်လိုက်ပြီတော့ဟမ်လာပါမလားပြပါမလားရပါတယ်မိမသူ့ရဲ့ဟာဝီဟဲ့မိချိုမိချိုရေမိချိုဒီမှာလာတယ်ဟာအမလေးခေါ်လိုက်ရလားမိချိုရေဘယ်မလဲခေါ်မကြအောင်မကြနဲ့နော်မဟုတ်ပါဘူးအေးကခိုင်းတဲ့ကောင်မလေးအပြင်ခိုင်းလိုက်မိလို့ပါအေးမလေးနင့်ကိုငါတို့လင်မရရန်ကုန်လာမယ်လို့ပြောကြတဲ့ဟေးဖုန်းကနော်ဖတ်လို့ကိုမရတော့အာဩစရာမဟုတ်ဘူးဒီမှာမိုးတွေကြီးပြီးတော့မှလေမိုးတို့တွေပြတ်တော့ဖုန်းလိုင်းပြတ်နေလို့ပါအေးမသိပါဘူးဟာနင်မျိုးသားနဲ့ရရဆိုပြီးငါတို့များမိသွားပြီလားလို့မိတ်ဆက်ပေးပါအောင်ဗီဒီယိုကောထဲမှာတော့မြင်မှုပါတယ်ဩဒါငါရဲ့လင်း
လမ်းဝဲတဲ့ကြော်နီစွာသူပဲမိမနင်ကလေစညာဆိုတဲ့ဘူးချင်းနေလောကနေတော့မသိလားဓာနီရဲ့ဂျော်နီဓာနီရဲ့ဂျော်နီဝေအောင်မဲအိမ်နဲ့ဝေအောင်မဲတော့ခိုက်တပတ်လောက်နေတော့မယ်ဟေးသွားတပတ်သက်ဝင်ကွာကဲလာကြလာကြဒါငါတို့နဲ့များရင်လေဟာအင်းရောနဲတာရောမို့အချင်းချင်းခိထနေတာပဲဟာရောအချင်းအချင်းရောပြင်းများတယ်ပဲကျုံချောမွေးနေပဲနော်ပြင်းများမို့ဘူးပကေးတို့ခေါ်တာပကေးပကေးတို့ခေါ်ပါပြင်ပြားမှမသိပါကင်းမှမသိဟုတ်ပါသားလေးဘာမှလည်းသိမှာပုံလည်းမပေါ်ဟောဟောရွာလာဆိုတော့မသိလို့ပါတော့အော်ပြောရအောင်မယ်မိချိုရေအော်ပေါင်းဆဝိရေနင်တို့လေငါတို့ကပြောပြလိုက်တာပေါ့နော်နင်မျိုးပေါ်မှာဟိုတဖေးနဲ့ညာတာတို့အိမ်ကြီးအိမ်ကောင်းနဲ့နေရတာတို့ဘာလို့ပြောတော့နင်တို့အဘနဲ့အမေနဲ့သဘောတူပါတယ်တဲ့အရွာရွာကိုပြန်လာခဲ့ပါတဲ့ဒါမှမဟုတ်လည်းဒီတည့်ရနေ့ရက်တွင်မျိုးတက်ခဲ့မယ်တဲ့ဟဲ့လိပ်စာလည်းသိပြီဆိုတော့အချောင်းချလိုက်ဟုတ်ကဲ့တေချာမှလိုက်တာဆိုတော့ပြန်ပြောအောင်မှာငါတို့ကတော့ငါတို့ရွာသူဒီလိုချမ်းချမ်းသာသာကြီးနဲ့နေရတော့ကြွားကျင်တာတငယ်ချင်းရဲ့လိုက်ပြအောင်အေလိုလဲပြမပြမယ်လူဝသလောက်ကိုလေစကားတွေကလည်းညာလိုက်တာယူထားတဲ့ယောက်ျားကြတော့လည်းမအုံမလဲနဲ့ကဲပါဒါလေးရဲ့ထားလိုက်ပါစိတ်လျှော့လိုက် no standard တွေ no standard တွေစိတ်ကြက်ဖို့ကောင်းလေလာလာလာမမဆုငါတို့ရဲ့အကောင်းသားတွဲလိုက်ကိုလိုက်ပြအောင်ဟုတ်လားကဲပြလိုက်ပါအောင်ယောက်ျားရဲ့ဟမ်ဒီမှာတွဲလက်ဆိုတာအဲ့ဒါကိုပြောတာအဲ့ဒါကိုပြောတာတော်လည်းဆိုတော့တနည်းအားဖြင့်အိန္ဒာအိန္ဒာဆိုတာနင်တို့တော့မှလို့လေပေါ်ပေါ်လေးနဲ့မဟုတ်ဘူးဒီမှာကြုတ်ွက်ကြီးနဲ့သူ့ဘလို့ခေါ်လဲဆိုတော့ဘိုးတိုင်းအိန္ဒာလို့ခေါ်တယ်နင်တို့ကလည်းနားလေမလေဘိုးတိုင်းမြားအေးအထူးဆန်းလို့လို့မြင်ဘူးပရုပ်ရှင်တွေထဲမှာတွေ့ဘူးပမလေရုပ်ရှင်ကြည့်ဘူးလို့မကြည့်ဘူးရင်ဒီဘိုးတိုင်းအိန္ဒာတော့မြင်ဘူးမှပုံနေမှာပေါ့ဟုတ်ပါတော်တော်တုံးနဲ့လင်မယားအမတောင်တုံးနဲ့လင်မယားဒီလင်မယားညက်ပါဟုတ်အမလေကော်ကွက်နဲ့တက်တက်ဘိုးတိုင်းနဲ့တက်တက်တက်ရဖို့ရေးကြည့်တယ်မတူဘူးမတူဘူးစိတ်ကွာတယ်စိတ်ကွာတယ်နော်မင်းကမကွာလို့ပါလားပြောကြည့်လိုက်ဟုတ်ပါငါယောက်ျားလေးငါ့ကိုတက်တန့်တက်တာနဲ့အစင်တန်းရှိရှိနဲ့လေအပြန်စားအင်တာတက်စေချင်လို့ငါလည်းလေထိုင်ပြီးတော့မသွားတတ်ဘူးအဟောမထိုင်နိုင်စနေကလေကောင်းဖတ်နေလို့လားငါမိမဆုနာလေကောင်းမရှိဘူးနင်နားလေမင်းကဘာကောင်းရှိရလဲ။အမလေး။နေရလေ။ဘာကောင်းလဲ။အရင်ကြောက်အကောင်းမမြင်ဘူး။ဟုတ်တော့။လာသွားမယ်။ဟဲ့အဲ့ရခိုင်းရတော့အမိုက်စားပါအေး။ဟဲ့နင်တို့ကနေရဟိုအဲ့ရလည်းမရှိပါလား။ဘာလဲ။မိုးကခိတ်ကြလား။ဟာဆပ်လက်ဆအိမ်မှာဆိုတော့မှားတာတော့ပေါ့အေး။ဘာဆိုနင်တို့ကဘလို့အိတ်ကြရတော့။ငားလေမြို့ကလင်မယားလေဘလို့အိတ်လဲဆိုတော့တိကျနေလား။မဟုတ်ကြတာအားတိကျ။လင်မယားပါသွားရင်မြို့ကလင်မယားဖြစ်ဖြစ်တော့လင်မယားဖြစ်ဖြစ်မင်းအစင်မင်းနဲ့အိတ်တာပေါ့။ဟိုကျုံငါတို့ကကြမ်းနေပါလေ။ဘာဖြစ်လို့တဲ့ဂျပန်လိုမျိုးကျဲနေမှာအိတ်ကြတာဘာဖြစ်လို့လဲ။အော်နင်တို့ကဂျပန်လိုကြီးအိတ်ကြလား။ဘာလို့လဲ။မယ်နေရာလေးနေရာလေးဝင်ပြောနေတယ်။အဲ့ကောင်ကဝင်ပြောနေ။သူ့ပုံမှန်ကြီးလူကြီးတော့ရိုးပုံရိုးပန်းနဲ့တယ်လီဂရမ်နဲ့မိုးလင်းနေတယ်ပေါ့။ပွားရောင်းနေတာမင်းမရှိရလို့တော့မလေသူများတွေများလင်ရကန်ကောက်လိုက်တာမြို့ကြီးသားတထေသားကိုရတာဟုတ်လို့အိမ်ကြီးအိမ်ကောက်အိမ်သားကြီးအိမ်သားကောက်နဲ့နေရတဲ့တို့များကြတော့လေဟေးကန်စိုးလိုက်တာတော့မတို့ရရင်တပယ်ပဲပြောချင်းမြောက်ကငါပဲလှည့်လာသေးလက်ထလာကြလာအမေမဆွေဒီနေရာကိုမိဖို့ကြောင့်နေမှာခင်းထားတယ်ဂရန်နဲ့ကြီးချက်တော့ပြစားရှောက်ကြော်တယ်ရောက်ကြဆက်ရအိုင်းမလေးလေနေခဲ့ကြလို့မို့နင်းဘာအတွေ့အကြုံနေတာလဲမိမရဲ့အသိဘူးလေမိမတော်ကခင်းလာတဲ့ grand night ကိုပြောနေတာအဲ့ဒါတိုင်းလားလာလာလာ grand night မှမသိ grand night ရအောင်ရင်ကြီးကြပါအောင်နင်တို့လည်းမရ grand night ဆိုတာဒါပဲဒီအောက်မှာခင်းထားတာအားလုံးလည်း grand night ကောင်းလိုက်တာဟဲ့အားချလိုက်တာမိချိုရဲ့အဲဒီမှာနိုင်ရနေမှာကတ်ထားတဲ့ကြွေပြားတွေတော့အားမကတောင်တော့ရချာချစ်ချစ်ချစ်ပြေးနေတော့လားရှယ်ရီကြီးပဲဟုတ်ပါကောင်းလိုက်တာဟဲ့ကောင်းဆိုငါ့အိမ်တိမ်လုံးမှာစင်မြန်းထားတယ်အိမ်လုံးပုံမှာပစ္စည်းတွေအကုန်လုံးကလေမစင်မွေးပံမြင်းတွေဝယ်ထားတာဟမ်စင်မွေးကမင်းလိုချောက်လားအမေလေကြားမှုပါတယ်ဗျာစင်ဝင်း family နာမည်ကြီးပဲဟာကိုမလေတို့ရွာဖုန်ကြီးကြားကလည်းစင်ဝင်း family နဲ့ပဲဆောက်တာပြလိုက်နေမှာမလေဘုံကအလူကြီးတော့သွားပြီးထမင်းစားတော့တွေ့လာတာဖေကမင်းအော်ဟာပါသစင်မြန်းနာဖေကမိုးညိုမိချိုဟဲ့ဘယ်ရောက်နေကြလဲဟဲ့မင်းတို့ထွက်လာကြတယ်မအောင်ကွာထွက်လာကြတယ်မအောင်မင်းတို့ကွာမင်းတို့လုံရက်တယ်နော်မင်းတို့တုတ်ကရောက်နေတယ်ဆိုလို့လေငါဆောက်လက်ဆာအိမ်လေးမှာလေအဆောက်အဉ်နဲ့ထားတာအခုတော့ကွာပီလာမင်းနဲ့စေးပုံးလေးခိုးပါရောက်ကွာမင်းတို့ခိုးရောက်နေဆိုတော့သူများကပြောမှသိရမင်းတို့လုံရက်တယ်ကွာ
တောင်းမှာတည်းဟာမသိဘူးကဘာမှလာပြောနေတယ်မလုပ်ပါနဲ့တည်းကျွန်တော်မှမသိတည်းကိုတောင်းမှနေပြီပဲကျွန်တော်တို့အပြစ်မယူပါနဲ့နော်ဘာမှစင်ရင်ပေးနေဒါရရောက်ပါလေဟောကျွန်တော်ကရွာလာလာပါမလေးဘသူဟာမှခိုးပါဘူးမာဘာအကြောင်းကြားချက်မှမသိဘူးနောက်ထပ်တနားအိတ်တွင်ငှားရင်ကွာအထုတ်ပြင်ကုန်ဖင်းရတော့တနားရပဲချိန်ပေးမယ်အမလေးအိမ်ကြီးအိမ်ကောင်းအိမ်သားကြီးအိမ်သားကောင်းနဲ့မနေရကြနေပါစေယောက်ျားရဲ့အနေချမခံရပြီလားရောတော့တည်တယ်ချန်တော့ဖြစ်အဲ့ဒါနေတော့ကူပါလားဟမ်နေတော့ထွက်သွားမလေးထွက်သွားမှာပါအထုပ်ကလေးကူဆွဲပေးရမလားလို့စေတနာနဲ့စောင့်နေတာဘာလို့လဲကြာတနာရေးပေးမှာမလို့ပါဘူးလားငါတို့ကငါတို့ဆွဲတင်လာတယ်ဒါမှမဟုတ်တနည်းအိတ်ကအိတ်ကငါမမအိတ်ကပြီးရောဟောရေးအရှင်းတနာယူနေတယ်Yeah, yeah, yeah.